Alam saya mengelaga. Seduga chania lebi ro jangan leju sulai bane. Di ni mah job ya bido ame jang yang aro YouTube profile logo Shwe ni leu job ya bim apa siapa. Di ni amaro gambar ne Shwe bia mah. Gambar mah aro miayi Shwe lu ya bane. Di mah so YouTube bana YouTube thamne puru miayi ba di na leu ni le ba. Di mah so logo bo di mah so Facebook bo. Dima Facebook kawan, mian ini selalu yare, semua website barai, dima logo ni lagi bang, no? Dah soin selalu yawa bi, dima logo. Mimi ya, YouTube profile soi masuro, detaili masoi amang. Dah kerja saya curi, log dah bidap separai, dima logo soin mimi cajde logo ni ri, edua nampun abi thara, mian iba, soi ci lagi bang, dima le logo ni ri, lah barai, no? Tiada ni dua ini, free dua lu ya barai. Tiada so ino crown bungli riba barai, di lu guli ria. Crown bungli ria ro beru riba, selu simajila bau no. Tiada ro free bira tu, di kau ni u nampunah tabis selu ya barai. Tiada free bira, di dah ni le selu ya barai no. Di mana ro kuku bai, desainer kuse guna selu ya ro, account zoom web si barai no. Di mana jia ma? Di mana so ini sebagai orang ini cuma lah, di mana logo, di mana yang itu lu ya barai, no? Di mana logo so ini baru jalan ni, logo so ini lah new logo, new logo mana? Dah business logo lah, brand logo lah, mian iba di mana? Logo so ini lah logo ni mian YouTube channel logo, di mana? Asalnya di mana? Ni lima, dah so ini jalan mana, no? Di logo ni dia ujub biru mimi tu jadi bong ni dia teh biru swelu ya mak sebabnya. Di mana design swel jenis swino di dia hari ni mewenye kuagud di mana lulu lala swelu ya mana. Di logo ni lujenle ya mana dah swino crown bong ni dia bawa mana beruwa. Di hari ni sembian ni raro mimi tu di hari ni satu dong jenye. So ini dulu ya deh surali uti sih nama di ni amaro di aro di ma elemen ni lain le elemen mah ah jadi baca lah macam mana di aro gu kuha gu swajiang no gu swajane se guru gu di teh mah jadi salu ya mana business education sahaja mah jadi salu ya mana no gu ya lu gu design gu belu tham lebo se guru ni swabo di maro Namuna le sali bayai biawa, no? Di ma background yang le sulai biawa, di su yang le sulai bi, no? Sulai bi bi suro, di ma di hari unne le biawa, cara bi. Di ni amaro namuna dekhu yai biawa macam mana? Di hari bo. Selebih lagi bahaya, dua yang sulai bahaya. Ni yang sulai dia yang di mana jual jawab, no? Di S telung nego, di mana J jenis sulai di mana di kongli ne jual jawab, J lagi bahaya. Alu macam J jenis sulai le, dia ni biru, sulai sano jawab, no? Di luli sulai sano jawab, no? Di mana sesuatu yang ada, dia nenek jira soino nenek li diluli dulu yang ada, no. Di S boleh gu, di mana apa keliru sih? Okay, dia lini soino mula, ni macam tu. Di naga daliri ga dua so dulu yang ada, siu lom mula naga dua mula, no. Di mana di mana no siu doa mana dia nagu doa mana no dah sini dia liu nagu solai mana no di konga nagu doa mana di luli dek doa no di mana belah wadah wah doa mana belah solo dia liu solai mana di mana di luli dulu ya mana no dah tu wah wah liu thalai mana Eh, di luli soalnya, susah, no? Dah ada selalu
ไซคลีริกูนอกกับอะเฟคลีริดีมาอะเฟคลีริกูนึ่งไปแล้วแท้ล่ะဖြစ်ပါတယ်ဒီမှာစလုံးไซคลีริအတူဆိုလောက်တာမှာဒီမှာတော့အဲဒီပါတယ်เนาะဒါဒီနောက်တစ်ခါရိုက်ကြည့်လိုက်မယ်အေးရပါပြီเนาะဒီအလေးကိုဒီဘက်ဒုလိုက်ပါမယ်အဲဒီလိုလေး ဒါဆိုရင်ဆွေပေါ့เนาะဒီတိုင်းလေးမကြိုက်ဘူးစလုံးဖောင်နေပြောင်းနေတယ်ဆိုရင်ဒီမှာပြောင်းလို့ရပါတယ်ဒီမှာအများကြီးပါယူကြည့်ပါပြောင်းလိုက်ပါအဲဒီပုံစံလေးပြောင်းမလားရပါတယ်เนาะအဲမကြိုက်သေးဘူးဆိုရင်နောက်တစ်မျိုးပြောင်းလို့ရပါတယ်ဒီဟာလေးကဒီနေရာမှာ ဖောင်နေမှာလဲခရောင်းလေးတွေပါတယ်ဆိုရင်တော့တော့အရာအဆင်မပြေတော့ပါဘူးဘာလဲဆိုတော့သူကဘယ်လိုဖြစ်နေလို့ပါဒီဟာလေးကိုပြောင်းကြည့်လိုက်ပါမယ်เนาะမိမိကြိုက်တဲ့ဖောင်လေးရပြီဆိုရင်တော့ရက်လိုက်ပါเนาะမကြိုက်သေးဘူးဆိုရင်ပြောင်းကြည့်မယ်အဲဒီကောင်လေးပြောင်းကြည့်ပါဘာဒီဟာလေးကြိုက်ပြီလားမိမိစိတ်ကြိုက်ဖောင်နေဒီမှာရွေးလို့ရပါတယ် ဒီကောင်လေးကြိုက်လားဒီအရလဲအဆင်မပြေဘူးเนาะနှလုံးထဲဆင်းနေတာလေးကောင်းပါလိမ့်မယ်ဒီအရလေးပါเนาะအဲလိုလေးဒီ H clear တော့ဒီလိုလေးပဲလှတော့လှပါတယ်เนาะ ဒီဆွေလေးမှာငဲနေတယ်ဆိုရင်လည်းဒီကောင်လေးတွေနဲ့ကြီးလို့ရပါတယ်အဲကြီးပြီးတော့အပေါ်ကိုတိုးပြီးလို့လည်းရပါတယ်เนาะသူ့ကိုကတ်လိုက်ပါဒီကောင်လည်းအဖက်ကလေးတွေထည့်ခြင်းနဲ့ဆိုရင်လည်းထည့်လို့ရပါတယ်ဒီမှာစိုးစိုးကပြောတဲ့အဖက်ပါပဲအဲဒါလေးတွေအတူရှော့လို့ရပါတယ်เนาะဒီကောင်လေးနဲ့ရပါတယ်အဲဒါဆိုရင်လှတော့ပါလိ ဒီကောင်လေးတွေလည်းထည့်လို့ရပါတယ်เนาะအောက်ကအရိပ်မှာဒီနေရာမှာအနှက်ရောင်ဆိုးခြင်းနေဆိုရင်အနှက်ရောင်လေးဆိုးလိုက်ပါအဲဒီမှာဒါဆိုရင်အနှက်ရောင်အရိပ်ကလေးပါလာပါတယ်ဒီကဒီနေရာမှာလည်းအနှက်ရောင်လေးဆိုးခြင်းနေဆိုရင်အနှက်ရောင်လေးဆိုးလိုက်ပါအနှက်ရောင်ကလာဒီနေရာယူတာဖြစ်ပါတယ်ဒီမှာအနှက်ရောင်လေးပါဟောဒီလိုဆိုရင်အရိပ်ကလေးရပါပြီเนาะဒီရလေးကိုဒီဇိုင်းလေးညီအောင်အဲရိုကလေးနဲ
Mimi Segulina Swayama Chipana, no. As when Shwe Yavi, not a car, the clay you like by me, Yai like by me. Thukha do Yai like by no. Yali also it like by me, no. Shwe Thukha, no. Shwe Thukha Channel. Shwe Thukha ma, this lonely as they needed, Dibaka, Dali in a Nijana swing. Dima say jay lulu yavana, no? Say jay, Dima. That's a lulu jay, mapshabare. Dina ga, a peckly net looked up, shabare. Sweet dukkha. That's when you know, YouTube profile, nailly, design layer, at the role, simbi lobby, you timano. Sweet dukkha. ဒီဒုက္ခကိုအဖက်ကလေးတွေထည့်ခြင်းလေဒီကနေပြီးတော့ဒီအဖက်ကနေပြီးတော့ထည့်လို့ရပါတယ်เนาะထည့်လိုက်ပါအရေးကလေးတွေဆွဲလိုက်ပါဆွဲလိုက်ပါအဲเนาะဒီအောက်မှာအရေးကလေးကအနက်ကလေးလိုချင်ဒီကလေးကိုနှိပ်လိုက်ပါအဲဒီမှာပါဒီအနက်ကလေးကိုလိုလိုက်ပါမယ်ဒါဆိုရင်ဆင်းပြီးပါတယ်เนาะဒီနေရာမှာစောစောတုန်းကမိမိတို့ ထည့်ခြင်းနဲ့ပုံလေးတွေကိုဒီထဲမှာရိုက်ပြီးတော့ထည့်လို့ရပါတယ်ဒီ element ဆိုရင်ဒီပုံလေးကိုယူကြည့်မှာပါနော်အဲဒီပုံလေးပေါ့ဒီပုံလေးကိုဒါအနက်ရောင်လေးဖြစ်နေတာဖြစ်တဲ့အတွက်အဖြူလေးဆိုးလိုက်ပါမယ်ဒီအနက်ရောင်လေးကိုအဖြူဆိုးခြင်းဒီမှာပါဒီနာက
ကာလာဘုတ်လေးကိုနှိပ်လိုက်တာပါဒီနားမှာအဖြူလေးရှိပါတယ်နှိပ်လိုက်ပါမနော်အော်ဒီမှာအဖြူလေးရှိပါတယ်နော်နှိပ်လိုက်ပါအေးပါနော်တွေ့ရလူကိုလေးကိုဆွေးကိုက်တော့လူလူလေးဆွေးကြည့်ပါပါနော်အဲဆွေးကြည့်လိုက်ပါအဖြူရောင်လေးပါဆွေးလိုက်ပါအဲနော်နည်းနည်းလေးမကိုက်သေးဘူးဆိုဆွေးကြည့်လိုက်ပါဆွေးလိုက်ပါဒါဆိုကိုက်ပြီလားမိမိရဲ့လူကိုလေးနဲ့ကိုက်လောက်ပြီလားကြည့်ပါ မကိုက်သေးဘူးဆိုရင်သူ့ကိုအဲထပ်ပြီးတော့ဆွဲလို့ရပါတယ်ဆွဲဆန်းလိုက်ပါရပါတယ်မိမိစိတ်ချရတဲ့အထိဆွဲချလို့ပါဒါလို့ဆိုရင်တော့လူကိုလေးကအဆင်ပြေတော့ပါပြီနော်ဒီမှာနမူနာပုံစံတွေကိုဒီမှာဒီထက်မှာရိုက်ရှာပြီးလို့ရပါတယ်မိမိကြိုက်တဲ့ပုံစံတွေလိုချင်တဲ့အရာတွေကိုဒီထက်မှာဖရိနေစတရားမြေနာမည်နဲ့ရိုက်ထည့်ပြီးတော့ရှာပြီးတော့ထည့်လို့ရပါတယ် တို့တော့မိမိကိုယ်ပိုင်ဒီဇိုင်းလေးတွေဆွဲတာကတော့တိတ်ကူစိတ်ကူးရင်လို့လည်းကောင်းပါတယ်မိမိကိုယ်တိုင်ဆွဲကြည့်ပါမိမိကိုယ်တိုင်ဆွဲတဲ့အခါမှာလည်းဒီလိုကိုဆွဲတာတို့ဒီဇိုင်းဆွဲတာတို့အဲတဖြည်းဖြည်းချင်းဝါသနာပါသွားတာပေါ့နော်ဒါလို့ဆိုရင်တော့ဒီနေ့အတွက် YouTube profile လိုကိုဆွဲပုံလေးအဖြစ်အဆင်ပြေသွားလောက်ပြီးတင်ပါတယ်နော်ဒီဗီဒီယိုလေးကိုသိခံပြီးတော့ကြည့်စုပေးတဲ့အတွက်လည်း အထူးအထူးပဲဒီဒုက္ခ channel မှာကျေးဇူးအထူးတင်ပါတယ်ကျေးဇူးပြုပြီးတော့လဲဒီဒုက္ခ channel လေးကို subscribe လေးတစ်ချက်လောက်နှိပ်ပေးပါအောင်လို့မေတ္တာရက်ခံကျင်ပါတယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ